အားလုံးပဲမင်္ဂလာပါ Tomorrow Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီဗီဒီယိုတင်ဆက်တူကိုမျိုးဖြစ်ပါတယ်ဒီပိုင်းမှာ music theory အကြောင်းအနေငယ်ပြန်လည်မျှဝေတော့မှာဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုနဲ့အဆက်ဆက်မိအောင်အရင်တင်ဆက်ထားတဲ့ဗီဒီယိုလေးတွေကိုအရင်ဦးဆုံးကြည့်ဖို့မျှော်လင့်ပါတယ်ဒါမှချိတ်ဆက်မိမှာပါ Robbie ဘာပေါ့နော်ဒီ Robbie ဘာအလုပ်လုပ်တယ်ဘယ်လိုတင်ကေတာရှိတယ်ဆိုတော့တစ်ချက်ကြည့်ရအောင်အဲ့တော့ဒီလိုလေးဆွဲထားရမှာပေါ့နော်ပြီးတော့ကျွန်တော်ဒီအလဲမြင်းလေးမှာပေါ့ step အလဲမြင်းမှာဒီလိုဝတ်စနှလုံးပေါက်ရှိတယ်ဒါတော့သူ့ရဲ့စမှတ်ဒါဆုံးမှတ်ပေါ့နော်ဒီမှာလဲဝတ်စနှလုံးပေါက်ရှိရမှာအဲ့တော့သူဘယ်လိုလုပ်လို့လဲဆိုတော့ဒီကနေစဆိုလာခဲ့ပြီဒီကိုရောက်တော့နောက်တစ်ချိန်ပြန်ကြော့မယ်အဲ့ဒါပါပဲအဲ့တော့ first ending နဲ့ second ending ဒီကောင်လဲ repeat ဘာပေါ်မူတည်ပြီးတော့အလုပ်လုပ်ရမှာဖြစ်ပါတယ်ဒါတော့သူ့ရဲ့ပုံစံလေးပေါ့နော်အဲ့တော့ဒီ repeat ဘာကိုဟိုအပေါ်မှာတစ်ခုရှိမှာပေါ့နော်အဲ့တချင်းဆိုလာခဲ့ဒီ first ending ပြီးသွားပြီပေါ့နော်နောက်တစ်ချိန်ပြန်ကြော့လာဒီကောင်ကြော်တော့မှာဖြစ်ပါတယ်ဒီ second ending ကိုကျွန်တော်တို့ကပြန်ဆုံးတက်ရမှာပေါ့နော်ဒါသူ့ရဲ့အလိုလိုပုံဖြစ်ပါတယ်ကဲပို့ပြီးအချောင်းဝင်တော့လို့ဒီမှာတစ်ချက်ကြည့်ပါ chorus လို့ရေးထားတယ်မာရိုဘီဘာအစမာရိုဘီဘာအဆုံးအပေါ်မှာလည်း first ending second ending ရေးထားတယ်ဒီကနေတချင်းဆိုလာပြီဆိုရင်ကျွန်တော်တို့ကဒီပါ first ending ထိဆိုပြီးတော့ရင် repeat ဘာကိုကျွန်တော်တို့တွေ့တာဖြစ်တဲ့အတွက်နောက်တစ်ချိန်ပြန်ကြော့ရမှာပြန်ကြော့လာမယ်ဆိုလာမယ်ဒီချိန်မှာတော့ကျွန်တော်တို့ first ending ကိုကြော်ပလိုက်ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာရောက်တော့ကြော်လိုက်ပြီးတော့ဘယ်ရောက်ဆောမလဲဆိုတော့ဒီ second ending ကိုတော့ဆိုရမယ်အဲ့တော့ဒါလေးပါပဲခုတစ်ခါ farmata ပေါ့နော်သူ့ရဲ့တင်ကေတာလေးတော့ဒီတိုင်းလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ note လေးတွေပေါ့နော်ကိုကပဲ note တုံးမှလဲပေါ့နော်အဲ့တော့မိမိကဒီ note တွေနဲ့ဒီ farmata နဲ့ပေါင်းအောင်ဖြစ်ရတယ်အဲ့တော့အဲ့ဒီ note လေးတွေရဲ့အပေါ်မှာဒီလို farmata လာကပ်ပြီးဆိုရင်သူကဒီမူရင်းတန်ဖိုး note ကိုသူကနှစ်ဆအထက်ပို့ပြီးတော့ဆွဲခိုင်းတာဖြစ်ပါတယ်အဲ့ဒါတော့ကျွန်တော်တို့တချင်းကိုဥဆောင်တီဆိုတဲ့သူကဘယ်လောက်ထိသူအတိတ်ပဲဖော်တယ်လဲပုံမှာလဲမူတည်ပါသေးတယ်ခုတစ်ခါဒီကောင်လေးလာရအောင် accent ဖြစ်ပါတယ်သူ့ရဲ့တင်ကေတာလေးကတော့ဒီလိုလေးပေါ့နော်အဲ့တော့ကျွန်တော်တို့ကဒီတတ်မှတ်တဲ့ note ပေါ့နော်ဘယ် note ပေါ်မှာကျွန်တော်တို့ကဒီကောင်ကိုတတ်မှတ်မလဲပေါ့နော်အဲ့တော့ဒီကောင်လေးပေါ်မှာဒီ note လေးတောက်လိုက်မှဆိုရင်ဒီ accent လေးထည့်လိုက်မှဆိုရင်ဘယ်လိုအတိတ်ပဲဖော်သွားလဲဆိုတော့အဲ့တော့ဒီပုံမှန်ဆိုတဲ့ note လေးကိုအားထည့်ပြီးတော့ကျွန်တော်တို့ကဆိုရမယ့်ပုံစံကိုကျွန်တော်ပြောင်းလဲပေးရမှာဖြစ်ပါတယ်ခုတစ်ခါ legato အဲ့တော့သူ့တင်ကေတာလေးကဒီကောင်လေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဘယ် note မှာဒီကောင်နဲ့တွဲတုံးမလဲပေါ့နော်အဲ့တော့ကျွန်တော်တို့ကတတ်မှတ်တဲ့ note မှာဒီကောင်လေးလာထည့်လိုက်မှဆိုရင်ဒီပုံမှန်ဆိုနေတဲ့အတန်ကိုကျွန်တော်တို့ကညင်ညင်တတာလေးပြောင်းလဲပြီးတော့ပြုပြင်တည်ဆိုပေးရမှာဖြစ်ပါတယ်ခုတစ်ခါဒီ staccato ကိုပြန်လေ့လာရအောင်သူ့တင်ကေတာကဒါလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ် note မှာဒီကောင်နဲ့လာတွဲတုံးမလဲပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့တတ်မှတ် note မှာဒီ staccato လေးကျွန်တော်တို့လာကတ်လိုက်မှဆိုရင်ကျွန်တော်ကဘယ်လိုတည်ဆိုရမလဲဆိုရင်ပုံမှန်ဆိုနေတဲ့ကောင်ကိုပြတ်တောက်ဆိုရမှာဖြစ်ပါတယ် DC or that couple ဒီကောင်တော့ရှင်းပါတယ်ကျွန်တော်တို့တချင်းဆိုနေတလန်းဒီ DC ဆိုတဲ့တင်ကေတာလေးကိုမြင်ပြီဆိုရင်ဟိုးအစအနေပြန်တော့ဆိုရမှာဖြစ်ပါတယ်ကျွန်တော်တို့တချင်းနေအများကြီးဆိုခဲ့တယ်ဗောနော်ဒီမှာတော့ဒီတင်ကေတာလေး fine ဆိုတဲ့တင်ကေတာလေးမြင်နေဆိုရင်တော့ဒီတချင်းကဆက်ဆိုစရာမလိုတော့ဘူးပြီးသွားပါပြီဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော်တချင်းဆိုနေတလန်းဒီ DS ကိုတွေ့တယ်ဆိုရင်ဒီတင်ကေတာပြတဲ့နေရာနေပြန်ပြီးတော့ဆိုရမှာဖြစ်ပါတယ်ခုခါဒီ crescendo ပေါ့နော်သူ့ရဲ့တင်ကေတာလေးတော့ဒီတိုင်းဖြစ်ပါတယ်ကျွန်တော်တို့ note တွေတချင်းဆိုလာတဲ့အပေါ်မှာဒီယာကြီးလာကပ်မှဆိုရင်တဖြည်းဖြည်းနဲ့ကျေလာတဲ့ပုံစံဆိုပေးရမှာဖြစ်ပါတယ်ခုတခါ decrescendo ဒါမှမဟုတ်ရင် diminuendo အဲ့တော့သူ့ရဲ့တင်ကေတာတော့ဒီတိုင်းလေးဖြစ်ပါတယ်သူတော့ကျွန်တော်တို့ note ပေါ်မှာဒီကောင်လေးလာကပ်လိုက်မှဆိုရင်တော့တဖြည်းဖြည်းနဲ့တိုးသွားတဲ့အနေထားဆိုပေးရမှာဖြစ်ပါတယ်ခုတခါဒီ forte ပေါ့နော်သူ့တင်ကေတာတော့ဒါလေးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ note ပေါ်မှာဒါလေးမြင်မယ်ဆိုရင်မာထန်ဆိုရမှာဖြစ်ပါတယ်ဒီခုတခါဒီ fortissimo ပေါ့နော်သူ့ရဲ့တင်ကေတာတော့ဒီကောင်လေးဖြစ်ပါတယ်အဲ့တော့စောကောင်ထက်စော F တစ်လုံးထက်ဒီ F နှလုံးကပို့ပြီးတော့မာရမယ်ပေါ့နော်အဲ့ဒါဘောပါပဲခုတခါ fortissimo F 3လုံးပေါ့နော်သူ့တင်ကေတာတော့အဲ့တော့ F နှလုံးထက်ပိုမာတယ်ဆိုတော့အမာဆုံးဖြစ်အောင်ဆုံးမယ်ပေါ့နော် F တစ်လုံးထက်F နှလုံးကပိုမာမယ် F 3လုံးကတော့အမာဆုံးပေါ့နော်အဲ့လိုဖြစ်အောင်ဆိုရမယ်ခုတခါ mezzo forte ပေါ့နော်သူ့တင်ကေတာတော့ MF ဖြစ်ပါတယ်ဒါသူ့ရဲ့အဓိပ္ပာယ်တော့ဒီကောင်လေးကိုမြင်နေဆိုရင်အတော်အသင့်ခက်မာလေးဆိုရမှာဖြစ်ပါတယ်ခုတခါ mezzo piano ပေါ့နော်သူ့တင်ကေတာတော့ဒီပုံစံလေးပေါ့နော်အဲ့တော့ဒီကောင်လေးကိုမြင်နေဆိုရင်ကျွန်တော်တို့ကအတော်အသင့်ခက်ပျော့လေးပြန်ဆိုပေးရမှာဖြစ်ပါတယ်
ခုတစ်ခါကျွန်တော်တို့ဒီ piano ပေါ့နော်တူတင်ဂီတာတော့ဒီ P လေးပေါ့နော်ဒါလေးကိုမြင်နေဆိုရင်ကျွန်တော်တို့ကပျော့လေးပဲဆိုရမှာဖြစ်ပါတယ်ခုတစ်ခါ pianissimo ပေါ့နော်တူတင်ဂီတာတော့ P နှလုံးဖြစ်ပါတယ်အဲ့တော့စောစော P တစ်လုံးထက် P နှလုံးဆိုတော့ P တစ်လုံးတောင်ပျော့ရဆိုရင် P နှလုံးကအိုက်ကောင်ထက်ပိုပျော့ပေးမယ်ခုတစ်ခါ pianissimo ကိုတွားရအောင်သူကတော့ P 3လုံးပေါ့နော်အဲ့တော့ P တစ်လုံးထက် P နှလုံးကပိုပျော့တယ် P နှလုံးထက် P 3လုံးဆိုတော့သူကအပျော့ဆုံးဖြစ်အောင်ကျွန်တော်တို့ကဆိုရမယ်ပေါ့နော် lento ဒီ lento ဆိုတဲ့တင်ဂီတာကိုမြင်နေဆိုရင်နည်းနည်းလေးဆိုပေးရမယ်ဒါမှမဟုတ်တီးပေးရမယ်ပေါ့နော်ခုတစ်ခါ lago ဒီတင်ဂီတာကိုမြင်နေဆိုရင်တော့နေလဲနေရမယ်ပြီးရင်မာလဲမာရမယ်အဲ့လိုဆိုပေးမယ် la hato ဒီကောင်တော့နေတော့နေတယ်ဒါပေမဲ့အပေါ်က lago လောက်မနေဘူးခုတစ်ခါ grave ဒီကောင်ကိုမြင်နေဆိုရင်အတန်လေးလေးဆိုပေးရမှာဖြစ်ပါတယ်လေးခုတစ်ခါ adagio ဒီကောင်ကိုမြင်တော့ညိမ့်လေးဆိုရမှာဒီ andante ဒီကောင်မြင်တော့ကျွန်တော်တို့နေကွေးစွာဆိုရမှာဖြစ်ပါတယ် andantiano ဒီကောင်တော့ andante ထက်နည်းနည်းမြန်တယ်ဒါပေမဲ့လည်းတစ်ခါလေကြာနေတယ် moderado ဒီတင်ဂီတာလေးကိုမြင်နေဆိုရင်မနေလွန်းရဘူးမမြန်လွန်းရဘူးအဲ့ဒီအနေထားမှာရှိနေအောင်လုပ်ရမယ် allegro ဒီတင်ဂီတာကိုမြင်နေဆိုရင်မြူးကြွတီးဆူပေးရမယ် allegro ဒီကောင်ဆော့ဆော့ allegro ထက်မြူးကြွတဲ့အပြင်ပို့ပြီးတွက်ရမှာဖြစ်ပါတယ် vivaci တီးတော့မှဒီ vivaci တင်ဂီတာလာမြင်နေဆိုရင်ဖြက်လက်နဲ့မြန်ပေးလိုက်ပါ con moto ဒီကောင်တော့ပြိတ္တတွေစိတ်ကြွအောင်လုပ်ပြီးတော့လှုပ်ရှားလေးဖြစ်အောင်တီးဆိုပေးရမှာဖြစ်ပါတယ်ဒီတင်ဂီတာကိုမြင်နေဆိုရင် presto ဒီကောင်လေးကိုမြင်နေဆိုရင်တော့အလွန်လင်းမြန်အောင်တီးဆိုပေးလိုက်ပါ retardando ဒီတင်ဂီတာကိုမြင်နေဆိုရင်ဖြည်းလေးနေသွားမယ် Rolantando ဒီတင်ဂီတာကိုမြင်နေဆိုရင်ဖြည်းလေးနဲ့ညင်တာစွာနေသွားမယ် Allegando ဒီတင်ဂီတာကိုမြင်နေဆိုရင်တဖြည်းလေးနဲ့နေသွားမယ် Morando fading ဒီတင်ဂီတာကိုမြင်နေဆိုရင်အတန်ကဖြည်းလေးတိုးလေးနေသွားမယ်အဲ့တော့ခုပြထားတဲ့ဒီ1 2 3ကပေါ့နော်ဒီတင်ဂီတာလေးတွေကိုမြင်ခဲ့မယ်ဆိုရင်တော့ရုပ်တရက်နေရမယ့်တင်ဂီတာတွေဖြစ်ပါတယ်ခုပြထားတဲ့တင်ဂီတာ3ခုကိုတစ်ခုတွေးခဲ့မယ်ဆိုရင်ရုပ်တရက်မြန်ပေးရမှာဖြစ်ပါတယ်ခုပြထားတဲ့ဒီ9ခုမှာတော့တိကျအဓိပ္ပာယ်ရှိပါတယ်အဲ့ဒါတွေဘာတွေလဲတစ်ချက်ပြန်တွားရအောင်နံပါတ်1မှာဆိုရင် very much ဖြစ်ပါတယ်နံပါတ်2မှာတော့ very ဖြစ်ပါတယ်သူတင်ဂီတာနဲ့တူအဓိပ္ပာယ်ရှိရပါတော့နံပါတ်3မှာတော့ a little နံပါတ်4တော့ more နံပါတ်5တော့ less နံပါတ်6ကတော့ softly နံပါတ်9ကတော့ with expression ဖြစ်ပါတယ်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်တင်ဆက်မဲ့ music theory အပိုင်းလေးတွေမှာစောင့်မျှော်အားပေးကြပါအောင်အဲ့ဒီမှာပြန်ဆုံးမယ်ကျေးဇူးကြိုက်ပါဆက်